ရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတခါတင်ဆက်ပေးမှာကတော့တပ်သားအသက်များစုဆောင်းပေးရန်ရန်ကုန်တိုင်းအပါအဝင်မြို့ကြီးများရှိရဲစခန်းများနဲ့မြို့နယ်မှုများကိုစစ်ကောင်စီကညွှန်ကြားထားကြောင်းနဲ့ NLD နဲ့ SNLD အပါအဝင်ပါတီ40ကိုဖျက်သိမ်းလို့အကြမ်းဖက်စစ်ကောင်စီကကြေညာလိုက်တာကြောင့်နိုင်ငံတကာအတိုင်းအဝိုင်းကိုပဆိုးချွတ်ပြလိုက်ပြီးတန်တမန်ရေးကိတ်ဆုံးလာတဲ့စကောင်စီဟာသူ့ရဲ့သေးရင်းကိုထပ်မံတူးလိုက်တာဖြစ်ကြောင်းကိုရဲဘော်ချီနဲ့ကိုစင်တော်နိုင်မပန်ဆဲလူတို့ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမအဆုံးသတင်းအနေဖြင့်တပ်သားအစ်များစုဆောင်ပေးရန်ရန်ကုန်တိုင်းအပါအဝင်မြို့ကြီးများရှိရဲစခန်းများနဲ့ညွန့်နယ်မှုများကိုစကောင်စီကညွှန်ကြားထားတယ်လို့သိရပါတယ်။ည10နာရီကျော်အချိန်အပြင်မှာအရက်ဖီယာတောင်းနေတဲ့လူငယ်များအရက်ဖီယာမတော့လဲအခက်မသိရင်ည10နာရီကျော်အချိန်အပြင်ထွက်နေတဲ့လူငယ်တွေကိုဖမ်းဆီးကတပ်သားတဲ့အဖြစ်စုဆောင်းမှုများရှိလာကြောင်းစုံစမ်းသိရှိရပါတယ်။ဒီကောင်တွေကသွေးတိုးဆန်းနေတာသူတို့တပ်ထဲမှာလူမရှိတော့ဘူးလေ။ဘယ်သူမှလည်းထပ်မဝင်ကြတော့အခုသခိုင်းတိုင်းတွေကရွာတွေမှာလုံနေတယ်လို့မျိုးတရွာကိုပနေအောင်ဆိုပြီးလူစုခိုင်းပြီးပြူစောထီးဖွဲ့တယ်လို့မျိုးမျိုးဘော်ကရက်ွက်တွေမှာသွေးတိုးဆန်းပြီးတော့လှုပ်ကြည့်နေတာနဂိုတွေကမုန်းနေတာပါဆိုဘသူကသွားမှာတော့လို့လှိုင်မြို့နယ်အတွင်းမှာနေထိုင်တဲ့အမျိုးသားတဦးကပြောဆိုရတယ်။ထို့အတူရန်ကုန်တိုင်းအတွင်းမှာရှိတဲ့တချို့ရက်ကွက်အုပ်ချုပ်ရေးမှူးများထံသို့စစ်တင်တန်းတက်ရန်ရက်ကွက်တစ်ခုလျင်လူဝင်အားအယောက်20စုဆောင်းပေးရမယ်လို့ရုံးစာနယ်တကွာရောက်ရှိလာတယ်လို့ရက်ကွက်အုပ်ချုပ်ရေးမှူးများနဲ့နှီးဆက်တဲ့သူတချို့ထံကသိရပါတယ်။အဲ့ဒီသတင်းအကြောင်းအရာနဲ့ပတ်သက်ပြီးကိုစင်တော်နိုင်မှလည်းကျွန်တော်အရင်ကခဏခဏပြောတယ်ဒီစစ်ပွဲကိုကျွန်တော်တို့နိုင်မို့သေးချာတဲ့အထူးကအချက်ကတိုက်နေတဲ့သူတွေရဲ့စိတ်ဓာတ်ပဲဆိုတာအကြမ်းဖက်စစ်တပ်ဟာအောက်ခြေမှာနီးမှန်လမ်းမှန်နဲ့အင်အားမဖြည့်တင်းနိုင်တော့တာဆယ်စုနဲ့သုံးခုမကတော့ဘူးတပ်သားအသေးရဖို့ရတဲ့နီးနဲ့စူဆောင်းတဲ့အခါမှာစိတ်ဓာတ်မကောင်းတဲ့ကောင်တွေစာရိတ်တာမကောင်းတဲ့ကောင်တွေအရေးချင်းမရှိတဲ့ကောင်တွေပဲအောက်ခြေမှာပုံနေတယ်တကယ်တိုက်ရတာကအဲ့ဒီအကောင်တွေကတိုက်ရတာဒီတော့ဘာဖြစ်လာသလဲဆိုတော့သူတို့တာနေတုန်းကတော့ကိစ္စမရှိဘူးသူတို့နေမနေပြီလို့ယူဆရတာနဲ့ကိုလိုယုံပြေးမဲ့ကောင်းကြီးပဲအနာခံအသေးခံမီးတိုက်မယ်ဆိုတဲ့သူကလားတဆုတ်စာပဲရှိတယ်။အများစုကဝတ္တရားအရာတိုက်နေတာတိုင်းပြည်ချစ်လို့လည်းမဟုတ်ဘူးတက်ကိုချစ်လို့လည်းမဟုတ်ဘူးအခြားမှာအပြင်မှာလုံးစရာအလုံးမရှိလို့ဖောင်မဝင်လို့စောက်ကျက်မကောင်းလို့တက်ထဲရောက်လာရတဲ့ကောင်းတွေကိုဘကကလေးတွေဆိုတာကအရင်ကသူ့ဟာနဲ့သူတတရရရှိခဲ့တဲ့ဘဝတွေကနေနိုင်ငံကိုချစ်လို့စစ်ခွေးတွေကိုစော်စင်လို့တမင်တက်ထဲကိုဝင်လာတဲ့သူတွေဒီကောင်တွေကိုစိတ်နာလို့စစ်တိုက်ချင်းလို့ကိုဝင်လာတာတိုင်းပြည်အတွက်အသက်ကိုဆွန့်လွတ်ဖို့ဆုံးဖြတ်ပြီးသားဒီတော့အဲ့ဒီနှစ်ဖွဲ့တွေ့ရင်စိတ်တက်ပိုင်းဘသူကတာမလဲစဉ်းစားကြည့်ကိုဘက်ကခလေးတွေကလိုအပ်လို့ဖြူဟာအရစုတ်ခိုင်းရင်တော့တိတ်ပြီးတော့ဆုံးချင်တဲ့သူတွေမဟုတ်ဘူးချမယ်ဆော်မယ်အပြင်းပြင်းစခန်းသိမ့်မယ်ဆိုတဲ့သူတွေကြီးပဲပြီးခဲ့တဲ့ရက်ပိုင်းကဆိုမြောက်ရီကုံသွေးရေးစုံကိုဝင်စီတာအင်အား20ပဲပါတယ်ဒါကိုဟိုကောင်တွေအခိုင်အမာစခန်းကြီးတွေကနေခွေးပြေးဝက်ပြေးပြေးကြတာမဲခါထားတော့ကလည်းစစ်ခွေးအင်အား300လောက်စခန်းထဲမှာစုထားပြီးအခိုင်အမာအထိုင်ချထားတာဒီဘက်မှာအင်အားနဲ့လည်းဝင်လုံးရောမြစ်ပါကူးပြီးတော့ထွက်ပြေးတာဖေရုံးတွေကပြေးစင်နေလည်းမသိဘူးအဲ့ဒီစခန်းဆိုရင်မကြဖူတာ250လောက်ရှိပြီးမင်းအောင်လိုင်းလက်ထက်မှကြသွားတာတက်ပြက်တယ်ဆိုတာအဲ့ဒါပါပဲဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်တစက်ထဲမှာပဲနောက်ထပ်တက်မှန်သိရှိရတဲ့သတင်းအရ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီနဲ့ SNLD ရှမ်းတိုင်းအင်းသားများဒီမိုကရေစီပါတီအပါအဝင်ပါတီ40ကိုဖျက်သိမ်းလိုက်ကြောင်းအကြမ်းဖက်စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကယနေ့မတ်လ28ရက်နေ့မှာကြေညာပါတယ်။နိုင်ငံရေးပါတီမှတ်ပုံတင်ခြင်းပြန်လည်လျှောက်ထားခြင်းမပြုသည့်အတွက်ဖျက်သိမ်းကြောင်းကိုတစ်ဖက်သက်ကြေညာခဲ့ခြင်းဖြစ်ပါတယ်။နိုင်ငံရေးပါတီအဖြစ်ပြန်လည်လျှောက်ထားသည့်ပါတီ52ခုရှိကြောင်း NLD ပါတီနှင့်အတူတိုင်းရင်းသားပါတီများတဲ့တွင်အင်အားအကြီးဆုံးတိုင်းရင်းသားလူနည်းစုပါတီတစ်ခုဖြစ်တဲ့ SNLD အပါအဝင်ပါတီ40ကပြန်လျှောက်ထားခြင်းမရှိတဲ့အတွက်မတ်လ29ရက်နေ့မှာစာရွေးဖြတ်သိမ်းလိုက်ကြောင်းအကြမ်းဖက်စစ်ကောင်စီရဲ့ဝါဒဖြန့်မီဒီယာ MRTV တွင်ကြေညာခဲ့ခြင်းဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးကိုရဲဘော်ချိန်မှလည်းNLD ပါတီအပါအဝင်ပါတီ40ကိုဖျက်သိမ်းဖို့စစ်ကောင်စီ UEC ကကြေညာချက်ထုတ်ပြန်လိုက်တယ်။တော်တော်ကိုမယူရဲဆန်ပြီးတော့တွန်လိုင်းရဲ့အတွက်ကိုကောင်းတယ်။စစ်ကောင်စီဟာနိုင်ငံတကာကနေတောင်းဆိုနေတဲ့နိုင်ငံရေးစပွဲဝိုင်းတွေးဆောင်ရေးလမ်းစဉ်ကိုသူကိုယ်တိုင်ကရိုက်ချိုးပစ်လိုက်တာဖြစ်တာမို့သူ့ရဲ့နိုင်ငံရေးထွက်ပေါက်ကိုသူကိုယ်တိုင်ပိတ်လိုက်တာလည်းဖြစ်ပြန်တယ်။တွန်လိုင်းရဲ့အတွက်အတော်လေးကောင်းတယ်လို့ပြောလို့ရနိုင်တယ်။အထူးသဖြင့်အာဆီယံမူငါးချက်ကိုလွှဲချနေတဲ့နိုင်ငံတကာအတိုင်းအဝိုင်းကိုပဆိုးချွတ်ပြလိုက်တာလည်းဖြစ်တယ်လို့ဆောက်ကူမဆိုင်ဘူးလို့ပေါ်တင်ကိုကြေညာလိုက်တာလည်းဖြစ်တယ်။
ထားပြင်စစ်ကောင်စီရဲ့ UEC ရဲ့ NLD နဲ့ပါတီ40ကိုဖျက်သိမ်းမှုလုပ်တာဟာတရုတ်ကိုပါထဲမတွက်တော့ပဲမယူရဲ့ဆန္ဒလားတွေးစရာရှိတယ်။အထူးသဖြင့်တရုတ်အစိုးရဟာ NLD ပါတီဖျက်သိမ်းမှုလိုလားသူမဟုတ်ပဲစစ်ကောင်စီကိုနိုင်ငံရေးနီလနဲ့ရွေးကောက်ပွဲကနေအရှင်ထွက်ဖို့လိုလားနေသူဖြစ်တယ်လို့မြင်မိတယ်ထောင်ဆန်းစုကြည်နဲ့ NLD အပေါ်မင်းအောင်လှိုင်ဟာအညိုတကြီးထားတယ်။2021မှာတည်းက NLD ပါတီကိုဖျက်သိမ်းမှုလေးတန်းကျဲခဲ့ကြတာဖြစ်တယ်။ဒါပေမဲ့လည်း2021ဩဂတ်လပိုင်းမှာတရုတ်အစိုးရကိုယ်စားလှယ်ဆွန်ကွန်ရှန်ကမြန်မာပြည်ကိုရောက်လာပြီးတဲ့နောက်ပိုင်း NLD ပါတီဖျက်သိမ်းမှုလေးတန်းတွေစစ်ကောင်စီဘက်ကတိုးသွားတယ်။အဲဒီတောက်လျှောက်မှာလည်းစစ်ကောင်စီဟာ NLD ပါတီဖျက်သိမ်းမှုကိုလေးတန်းအောင်မဟုတ်ပဲ NLD တဲကတချို့ပါတီဝင်တွေကိုဆွဲဆောင်ပြီး NLD ပါတီတွင်အကွဲအပြဲဖြစ်ဖို့လုပ်ပင်မဲ့မအောင်မြင်ခဲ့ဘူး။ဒါကြောင့်လည်း NLD ပါတီဖျက်သိမ်းမှုအဆုံးဖြတ်လိုက်ရတယ်လို့သုံးသပ်မိတယ်။ပါရီဖြစ်လာနိုင်တယ်လဲဆိုရင်တနိုင်ငံလုံးမှာရှိတဲ့ NLD ယုံတွေကိုချိတ်ပိတ်လိုက်မယ် NLD ပါတီဝင်တွေကိုပို့ပြီးတော့ဖမ်းလိုက်မယ်ညချင်းမှာ NLD ပါတီဝင်တွေဟာမိမိတို့ကိုယ်တိုင်ပဲမဟုတ်မိသားစုတွေကိုလည်းခင်ယူဆိုင်ဖို့လိုလာလိုက်မယ်လို့မြင်မိတယ်စစ်ကောင်စီရဲ့အဲ့ဒီကြေညာချက်ကပြည်ရင်းတော်လှန်ရေးအပေါ်ကိုရိုက်ခတ်တဲ့ရောက်မှုကြီးတာမဟုတ်ပဲစစ်တပ်ဟာစစ်ရေးအပြင်နိုင်ငံရေးကိုစစ်မျက်နှာဖွင့်လိုက်တာဖြစ်ပြီးနိုင်ငံရေးဆွေးနွေးဝိုင်းတွေဖြစ်လာဖို့အတွက်အာဆီယံမူ၅ချက်ကနေတွန်းတဲ့နိုင်ငံတကာအသိုင်းအဝိုင်းအပါအဝင်တရုတ်အစိုးရကပါမြန်မာအရေးကိုစစ်ရေးဖြစ်တာဆုံးဖြတ်မယ်နိုင်ငံတကာသိအောင်ကြေညာလိုက်တာဖြစ်တယ်မင်းအောင်လှိုင်စစ်ကောင်စီဟာရုရှားကိုအားကိုပြီးနိုင်ငံတကာအသိုင်းအဝိုင်းကိုထပ်ပြီးစိန်ခေါ်လိုက်တာလည်းဖြစ်တယ်မြန်မာအရေးဖြေရှင်းတယ်ဆို NUG ကိုစီးရဲအကူအညီပေးမှဖြစ်မယ်ဆိုတာနိုင်ငံတကာကိုရှင်းရှင်းလင်းလင်းသိစေပြန်တယ်။ဘာနိုင်ငံရေးတွေးဆောင်ဆွေးနွေးပွဲမှာမရှိဘူး။စီးရဲနဲ့သာဆုံးဖြတ်မယ်လို့တန်တမာရေးခိတ်ဆောင်လာတဲ့စကောင်စီကသူ့သေးရင်သူထပ်မံပြီးတူးလိုက်တာလည်းဖြစ်ပြန်တယ်။တော်လန်ရေးကိုအကြမ်းဖက်လဲတော်လန်လို့စိတ်မဖြစ်နိုင်ပါဘူး။ပါတီကိုဖက်လဲပြည်သူရှိရင်ပါတီအမြင်ရှိနေမှာမင်းအောင်လှိုင်နဲ့စေအုပ်စုတွေကတိပုံမရသေးဘူးဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်။ထို့နောက်ကိုစင်တော်နိုင်မှလည်း NLD ပါတီကိုဖျက်သိမ်းတယ်ဆိုပဲ NLD ဆိုတာသူတို့ခွင့်ပြုမှရက်တည်လို့ရတဲ့ပါတီများထင်နေတာလားမသိဘူး NLD ဆိုတာရွေးကော်မှာမှတ်ပုံတင်ထားတဲ့ပါတီလည်းမဟုတ်ဘူးရွှေကုန်တိုင်းကရုံးချုပ်ကြီးလည်းမဟုတ်ဘူးစည်ရင်တွေကပါတီဝင်တွေလည်းမဟုတ်ဘူးပြည်သူတွေရဲ့ရင်ထဲမှာရှိနေတဲ့ယုံကြည်မှုနဲ့ဒီမိုကရေစီရဲ့ပုံရိပ်ပဲအဲ့ဒါကိုဘယ်သူမှဖျက်သိမ်းလို့မရဘူးတနေ့နေ့ဒီလိုကြေညာမယ်ဆိုတာကိုလည်းခံမှန်းမိသားမို့ရင်တော့မခုံဘူးအခုနေရည်ချင်တာကပါတီဆက်ပြီးရက်တီလို့ရအောင်မီတာတော်တော်ဆောင်မင်းနေပါတယ်ဆိုတော့ဟိုအမကြီးကိုပဲရည်ချင်တာဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်တစတဲ့မှာပဲမပန့်ဆဲလို့မှလည်း NLD ဖျက်သိမ်းတဲ့ကိစ္စနဲ့ပတ်သက်ပြီးအခုလိုပြောဆိုထားပါသေးတယ်ပါတီဖျက်တာလောက်ကိုစကားကားတဲ့ထည့်ပြောနေသေးတယ်ငါတို့ကနင်တို့ရဲ့ရုပ်ကန်းသော institution ကြီးတစ်ခုလုံးကိုအညစ်ကလှန်မှာအခုတော့နင်တို့စခန်းတွေဘဏ္ဍာခုဖျက်ချခံလဲရပြီလေ။အောက်ကလည်းနေသေး၊ကြောက်ပီလာလည်းမင်းနေသေး၊အဟတ်ဆိုပြီးပြောဆိုသွားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။အခုလိုဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါရစေ။နောက်ထပ်ပြည်ရင်းကြည်ပါသတင်းတော်လိုင်းရေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်။